Oleh beda. Mendi kata ini ayat. Kenal leh sin ayat tetom esubio. Soalnya pengumum jualau siapa jualau. Tahu kau mana? Gua tak kubeh si sah ni ya tak kubeh. Tahu kau nama? Tegi weh. Kali lo gua kadun siapa tak kadun itu ya wano. Angkai doa, mima kubi mesu doa, cari ane sange ne, kola, kuali, kugang mali kola macam biok sa, payau, home kubi sa, aku lo, aku lo mahu bau, gua kau tui ni aku lo ba, no, Anggur itu kopi tuan. Tenai bawa, tengja bawa. Bentuk bawa, emnan tak mesti bawa. Cenol itu di ni ya. Cenol le tiaw tehuan ame sobi tene lah. Aku tiaw teh bo. Cenol le tabung lima. Ngan aku ada kuda siri bo. Ya kuda mahalu tu. Cenol nausung yau tuan. Mendika hobi. Cenol Cina di ni teh berhoi dah boleh mema. Cina ini kalau kami ada beberapa. Cina menikah mungkin. Cina nampak sedih. Januari dia ni mah hoi lah boleh mema. Ada cina di ni teh boleh mema nampoi. Cina ini lupa ada ini ni boleh mema. Cina nausum ni je. Di ni mah tunggu dia ni mah mungkin. Cina Januari dia ni mah hoi lah. Ada di ni teh boleh mema nampoi boleh ya. Jono le mohon saya buaya punggung biasa tu be. Jono sabi wajib nak pada ini nak kusi ya. Tak kuah. Jono tu ada dia hobi be. Siapa ni wajib ni? Kucing ni ye. Siapa tu ye? Singapu hobi buaya. Aku udah cari lagi. Air kuya. Jono nama mita. Erah nama dia Singapu yang ni de. Cari jadi apa? Tua dicha editing logo, ekuya quality tegang lah. Jono, memahami mah DVD ni dicha, kamera kamu ni mahai do. Adi cuma, singguru orang ni boleh dia, nyawa pun, ni boleh so lighting ni way tegang lo. Singgu boleh, luri cie ni ada, cie bio, terus seno, singgu sabi hobi apa mah kau kuat. Takam, mana mah hobi apa aja lo, memahami mah. โอ้ไม่ไม่กังงามหมดสุภาพนะง่ายจีรุ่งเทพง่ายจีรุ่งเทพเยอะเว้ยสาเหตุอ่ะมันมีอะไรจีรุ่งกันเลยเช่นยังเด็ดเดียวจันโอกรายกูอ๋อยูโรลูกดาลูเชน่ะดังนั้นเดียวกูลองยูตัวเลยไปยึดจีบีอ่ะฮะน่าสงสัยจีจันโอดีนี่ส่วนเลยจันโอเที่ยวเที่ยนนั่นละอากูเชนที่ไปยึดอาพีพีเด็ดจีรุ่งเทมันเลยน่าสุดว่าหัวตัวเลย Siapa dah sah hodoh balik sura, doktor ni buat mah, dekiku ceno dua le, hobi we naucah macam dia, lara naucah tu lo, piapa piye de, ceno le mohon me hobi we dia, nama ya dah di lah, keli dia cie, show keli dia yang rumah tu, show keli dia mohon me hobi we boleh kui cie dah le, mohon me hobi we mendika muka umam la ceno ada. Januari dia bo, ceno air dong ah, ku ceno kui ya tu, di ni di dekat aja kui ya tu, pada mah bawa lah, bau no, ikan yang bawa lah, bawa ni tu mana, kore luar belu banyak bayar mui deh bangkit deh, nyapit deh bawa, ku mah bawa lagi dah lo, thawa lo ya, mah bawa ni tu juga we, ceno bo caca mah, no, ku mending kat di mah. Home, jenah gue iya ni, panik mah, jenah hube, Asia dia ni mah, ina leh wumi panu cipie. Jenah le, ayah, jenah le bumi ni jorah, jenah nama tu ni mana? Iban Asia ni deh, Iban Asia ni pih, na, eroh, siani wemo, kau dah lo, pih, nausung pih ni wemi deh, kau ni mo,
အမှန်တန်ကိုသူဟောတာတော့သူလည်းကျွန်တော်အခုတဲတဲ့ဟိုတယ်မှာတွေ့တော့ကျွန်တော်ဟောပြောဝဲမလိုက်ဘူးတဲ့အေးကျွန်တော်နဲ့ခင်တာချပါပြီသူဒီကမိတ်ဆွေများအခုဒီတောင်းလို့သူလာလာပါတဲ့ကျွန်တော်အဖျားလေးကြီးတော့သဘောကျတယ်တအားကျတယ်ဟောဆိုဦးနေမှာဟူးဟူးတဲ့ကျွန်တော်နဲ့ခင်တာလွန်ခဲ့တဲ့10နှစ်ကျော်တည်းကအဲဒေါက်တာနေဝင်းမှာပေါ့ဆောင်းဝင်းဘွားကျွန်တော်သူကိုယ်တိုင်ပြောပြပါမယ်ဆောင်းဝင်းဘွားနောက်ဆုံးနေ့ဟိုစီကြောင်းသားနောက်ဆုံးနေ့ပေါ့ဗျာဟောက်စာကျင်ပြီးနောက်ဆုံးနေ့မှာဂျူတီကုတ်ကိုတဲ့သူ့ဂျူတီကုတ်ဖြူလေးပေါ့နော်ဖြူလေးကိုအဲ့ဒီဟောက်စာကျင်နောက်ဆုံးနေ့မှာအပေါ်ဆုံးတက်ကလှုပ်လိုက်တာတဲ့ကျွန်တော်တဲ့လှုပ်လိုက်ပြောအဲ့ဒီအောက်ကတကားဆောင်တဲ့ကလာလေးရတော့ကောက်ပြီးလာပြီးတော့မင်းယူလိုက်တော့ကွာတဲ့ငါပညာအဲ့လိုတင်တဲ့ကိစ္စငါတော်ပြီတဲ့ဒါမဲ့ तू ကဆရာဝန်ကိစ္စကိုဖြစ်လိုက်တော့နောက်ပိုင်း तू ဒီပညာကိုတမှုထားပြီးတော့ဆက်ပြီးတော့ तू egress ဆိုပါတော့အောင်မြအောင်လုပ်ပြီးနေတဲ့ဆရာပါနော်အခုကျွန်တော်ကတော့ကျွန်တော်ဘေရစာဟောအောင်လေအခုဥကြောင်းတော့ဖြစ်သွားတယ်ကြားထဲမှာများပါလားစောသွားတော့မှတ်ထားတာကြနော်ကျွန်တော်ကဖာပြီးဟောပြောဝဲဒီဖုံဖုံတော့ဆက်လို့ဦးမှာပါကျွန်တော်ကတော့မော်လမယ်ဟောပြောခွေရစပြီးတော့မြမပြီးတခုလုံးကထင်ငိမ့်တယ်ကျင်းပလိုက်တာအခွေရစင်ကာပူကစပါလေစင်ကာပူအခွေရနံပါတ်1ဟိုစတာတော့စောပိုင်းများပေါ့ဗျာဒါပေမဲ့အပေါက်ဆုံးကစင်ကာပူအခွေပါစင်ကာပူကစပြီးတော့စင်ကာပူမှာဘာဖြစ်ဖြစ်အဲ့ဒီကျွန်တော်တို့ရဲ့စေနာကျန်တဲ့လူရဲ့စေနာအကုန်လုံးသိပြီးတော့ဟောပြောပွဲတွေကိုပို့ပြီးတော့လူတွေစိတ်ဝင်စားလာတယ်နောက်ဟောပြောပွဲတကယ်ရက်ဆက်ပြီးဒီချိုင်းကျင်းပါလားမော်လမြန်ဆာပါမော်လမြန်ဆာပြီးတော့အခုစာပေဟောပြောဝဲဆိုအရင်တော့တရက်ပဲကျင်းပါပါလေအခုမော်လမြန်ဆာပြီးတော့9ရက်တောင်ကလိုက်လုပ်တယ်3ရက်လုပ်တယ်2ရက်လုပ်တယ်တရက်လုပ်တဲ့စာပေဟောပြောဝဲတောင်တော်တော်ရှားပါပဲနော်အခုမော်လမြန်ကအဲ့လိုစလိုက်တော့ကျွန်တော်ကတော့မော်လမြန်စာပေဟောပြောဝဲစတဲ့အတွက်ကျေးဇူးလည်းတင်တယ်ဖုန်ဖုန်းတို့ကနောက်ထပ်လည်းဆက်လုပ်မယ်ပြောတယ်ဥကြော်ကြော်တို့လည်းဆက်လုပ်မယ်ပြောတယ်ကျွန်တော်ကတော့မွန်လမင်ကစတဲ့ဘွဲမှာကျွန်တော်ကြီးညာပါရစီအော်ပီကျဲတော့နောက်နှစ်ဒီနှစ်ကြံပြီးပါဗျာဒီ2017ကြံပြီးနောက်တစ်နှစ်တော့ဟောပြောပဲမလိုက်ပါရစီနဲ့တစ်နှစ်တည်းတည်းဘာလို့လဲဆိုတော့ကျွန်တော်တို့ကစာပေဟောပြောပဲဒီလည်းအရေးကြီးပါလေကျွန်တော်တို့ရဲ့ပင်မကတ်တုံးလုပ်ပြီးဒီလေအရေးကြီးပါလေကျွန်တော်တို့ကိုယ်အလုပ်ကျွန်တော်ရဲ့ပင်မအလုပ်ကိုကျွန်တော်ဆက်ပြီးတော့တစ်နှစ်တည်းတည်းတောင်းဝင်ကြည့်အောင်လုပ်ပြရစီဘူးကျွန်တော်ဘယ်ချိန်ပင်မမသိလို့ပါကျွန်တော်အခုစာပြေဟောပြောရေးလိုက်တာအင်ဂျင်မိန်းမလည်းတော့မတွေ့တာကြားလာရဲ့အဲဒါကြောင့်အဲ့လိုခေါင်းစဉ်နဲ့ပြောလို့မရတော့ကိုယ့်ရဲ့ပင်မအလုပ်လို့ပြောရတာပါနော်အဲ့တော့ပင်မအလုပ်ကလေးစပြန်မရသေးဘူးနော်နောက်နေ့တည်တည်တော့နောက်နေ့တော့ဓမ္မကြီးတပီလုံးဒီဟောပြောပွဲအခွေထွက်မှာဆိုအဲ့အခွေဒါနေကြီးညာလိုက်ပါလေနောက်နေ့တနေ့တော့မိသီးမျိုးမိသီးရွာမှကျွန်တော်တော့ဖွင့်လို့ပြပါပင်မအလုပ်ကလေးရှိလို့ပါမိမမဟုတ်ပါဘူးကာတွန်းမှာဟမ်နောက်အခုဘုံဘုံပြောတာမှန်ပါတယ်အခုမွန်လမြိုင်မွန်လမြိုင်အခုကတ်တွန်းဆရာကြီးအများကြီးဖြစ်တဲ့ကာလပါကျွန်တော်ကနောက်ဆုံးဆိုတော့မွန်လမြိုင်ကတ်တွန်းဆရာများကိုဂုဏ်ပြုပါတယ်တကယ်လည်းဂုဏ်ပြုပါတယ်ကျွန်တော်ဒါမဲ့တခုတော့ပြောပြရစီကတ်တွန်းမဲ့ဖြစ်ဖြစ်ကြပြပဲဖြစ်စာပဲဖြစ်ဖြစ်နိုင်ငံရေးပဲဖြစ်ဖြစ်ဘုံကြီးပဲဖြစ်ဖြစ်ခစ်တယ်ခစ်တယ်နေရတယ်နေရတယ် move လုပ်ပါတယ်အဲ့ဒါသဘာဝတရားပါအ
ဟိုးတစ်ချိန်တော့မန္တလေးကတော့ဆရာကြီးอ่ะအဲ့ဒါတစ်ခေတ်ပါကျွန်တော်မပါပါဘူးကျွန်တော်အများနဲ့အချောင်းပဲနောက်ကြတော့ပြီးအဲ့ဒီလူတွေလည်းကျွန်တော်တအားခင်တယ်အခုမော်လမြိုင်တစ်ခေတ်ပါမော်လမြိုင်ကျွန်တော်ဒီပွဲပြီးကိုမော်လမြိုင်အာကတ်တွန်းဆရာများနဲ့ကတ်တွန်းနေအကြောင်းစကားဝိုင်းလေးဖွဲ့ကြမှာပါမော်လမြိုင်ကတ်တွန်းဆရာကြီးဟာအခုခေတ်တစ်ခေတ်ပါဘယ်လောက်ထိပြောလဲဆိုအခုပင်ဝယုံစာပြတ်ဆိုမော်လမြိုင်ကတ်တွန်းများဆိုပြောနော်စောင်းတုတ်ထုတ်ဖို့ကြိုးစားနေပါတယ်နော်အဲ့ဒါတအားကောင်းပါတယ်မော်လမြိုင်ကအခုခေတ်ရဲ့ပုံရိပ်ကိုအထင်အနိုင်ဆုံးကတ်တွန်းဒီအများကြီးထွက်ပါတယ်နော်အဲ့တော့ကျွန်တော်မှတ်ထားရတော့နည်းနည်းများတယ်ဗျဟုတ်သောသဘာဆရာကြီးပြောတာများသွားတော့ဒါပေမဲ့ကျွန်တော်တို့ကဘာကြောင့်ကျွန်တော်နောက်နှစ်တည်းကိုစာပြေဟောပြောပဲတစ်ခဏနားပြရစီလို့ခွင့်တောင်းတာကျွန်တော်တို့ကျွန်တော်အခုမွန်နွေစာပြေပြတာနားလဲတိုင်းနေလို့ပဲရှိမယ်နားမလဲနေလို့ရှိမယ်ကျွန်တော်တို့ကစာပြေဟောပြောပဲဆိုတာလောကအတွက်ပညာတရားဇာတဒါမှမဟုတ်ဘာတစ်ခုခုပေါ့ဗျာစေရနာတစ်ခုအတွက်လုပ်တဲ့ဟောပြောပွဲတွေပါအဲ့ဒီဟောပြောပွဲတွေလုပ်ရတဲ့အခါမှာကျွန်တော်တို့မြန်မာပြည်မှာနာမည်ရတဲ့စာရေးဆရာဟောပြောပွဲအတွက်အစဉ်ပြေစာရေးဆရာ15ယောက်လောက်ပဲရှိပါတယ်ဒီလူတွေပဲပြန်ပြန်ခေါ်တဲ့အခါမှာကျွန်တော်တို့ရဲ့ပင်မအလုပ်မလုပ်ရတော့ပါမလုပ်ရရင်လည်းကျွန်တော်ကတခါလေးပြောတယ်ဟိုတမိုင်းပညာရှင်တယောက်အကြောင်းပြောပြတယ်ကျွန်တော်ဒေါက်တာသန်းထွန်းတို့မှာလည်းကျွန်တော်တွေ့ဘူးပါလေတမိုင်းပညာရှင်ကတမိုင်းကိုလေးလာတဲ့ခါမှာသောသောဒေါက်တာနေဦးမောင်ပြောတဲ့ထင်ပါလေပါတယ်မိသည့်ပညာရမဆိုမြန်မာပြည်အကြောင်းတောင်မြန်မာပြည်မှာသိမရှိအင်္ဂလိပ်လူပဲများတယ်အဲ့တော့တမိုင်းပညာရှင်မိဒီဘာသာရဲ့ကိုလေးလာလေးလာတမိုင်းမြန်ချင်းအပေါင်းမိဒီဘာသာရဲ့ကိုလေးလာလာအင်္ဂလိပ်စာတက်ဖို့လိုတယ်အဲဒါကြောင့်တမိုင်းကိုလေးလာလေးလာအင်္ဂလိပ်လေးလာတယ်နောက်ပြီးတော့မြန်မာပြည်ရဲ့တမိုင်းတော်တော်များများဖရာတမိုင်းဘရင်တမိုင်းတွေများတယ်ဘရင်တမိုင်းတောင်သိမရှိပါဘူးဖရာမှမှဘရင်ကကြပြီးကြောက်စာထိုးတော့အဲ့ကြောက်စာကိုကြည့်ပြီးတော့မှဒီဖရာကြီးကဒူးတယ်ဘလောက်ကြီးတယ်ပြည်သူလူထုဘလောက်ကနေဒီဖရာကိုဝိုင်းတင်ခဲ့ရတယ်ဘုရားတော့အုတ်ခဲတစ်ခဲမှဖုတ်တာမဟုတ်ဘူးလေဘုရားကပြီးပဲထိုးတာလေကပြီးထိုးရတော့သူများကထိုးပြာသူကလက်ပိုက်ကြည့်အဲ့ဒီတော့ဒီတူးတယ်ကြီးဘယ်လောက်ကျအုတ်ဘယ်လောက်ခေါ်ရတယ်ဘယ်လောက်ကြီးကြီးတူးရတယ်ဘယ်လောက်အေရီးယားရှိတယ်အဲ့ဒီလောက်ဒူးတယ်ကြီးတဲ့ဘုရားတဲ့ပြည်သူလူထုအင်အားဘယ်လောက်တွေဒီလူတွေစားဖို့ရိတ်ခါဘယ်လောက်တွေအဲ့ဒီအချိန်မှာရှိရဲ့ရင်ကျင်းဘူးလေအကုန်လေးလာတော့ပေါ့လေးလာတော့အဲ့ဒီလိုတမိုင်းမြန်ရှင်တယောက်ကရူးရူးတူတူစကိုင်းလိုအလွတ်ကျပြီးသေးသေးတချေတကူမကိုတာဘာညာပြိ့กว่าဆိုပြီးတော့အဲ့လိုအလွတ်ရွတ်တယ်မရွတ်တာမဟုတ်ဘူး။ तू ကမေးတော်ဖြေနိုင်တယ်လေ။အဲ့တော့မိတ်ဆွေကအကူကြီးတောင်းတယ်။ခမရကဖရာတမိုင်းနေတယ်တည်တယ်။ဖရာတမိုင်းကမသိလို့မရဘူးလေ။မြမတမိုင်းတည်ချင်းဖရာတမိုင်းတည်မှာ။အဲ့တော့ဖရာတမိုင်းလည်းတည်တယ်။အင်္ဂလိပ်လိုလည်းလေတည်တယ်။အင်္ဂလိပ်လိုကမသိလို့မရဘူးလေ။ဖရာမြမပြည်တမိုင်းတည်ချင်းအင်္ဂလိပ်လိုတတ်မှာမြမပြည်တမိုင်းတည်မှာ။အဲ့တော့ကျွန်တော်မိတ်ဆွေများတန်ခမ်းကြရတာလေသူတို့ကတော့တာမန်လို့မဟုတ်ဘူးတော်တော်သိကျင်တယ်အဲ့တော့လိုက်ပြီးကူညီပါဟာရပါတယ်ကူညီလိုက်တာကူညီလိုက်တော့ပကံရောက်တယ်ဒီရင်ကျင်းမှုလက်ရာအိန္ဒိယဘက်ကဆင်းသက်လာလားဟိုရင်ကျင်းမှုလက်ရာတရုတ်ဘက်ကဆင်းသက်လာဒီချိန်မှဆိုရင်တရုတ်ကဘယ်လောက်ထိရောက်နေပြီသူကရှင်းပြလိုက်တော့တအားကောင်းတော်ဘူးအဲ့လိုရှင်းပြတော့ပြီးသွားတော့သုံးရက်ပြီးတော့တိတ်ကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျာကျွန်တော်တို့ဒီဟာလေးဘယ်လို့မှမအောင်မှန်နဲ့ဒေါ်လာ1000လေးယူပါတမိုင်းလေးလာနေတော့ဘယ်သူမှမဆက်မပြားမှမပေးဘူးအဲ့ဒါကဘာလဲဆိုတော့ကိုယ့်အကူနေနေကိုယ့်အကူလည်းမဆက်မရလိုက်နေပါသေးနေနေခဏခဏအကူကြီးတောင်းတော့ဒေါ်လာ1000ဒေါ်လာ1000ဒေါ်လာ1000နဲ့နောက်ပိုင်းညာတမိုင်းပညာရှင်ကတမိုင်းပညာရှင်မဖြစ်တော့ဘူးတူရစ်ကဖြစ်သွားကျွန်တော်လည်းအခုအဲ့လိုဖြစ်လာဟုတ်တော့ကျွန်တော်စာပြေဟောပြောပွဲတွေကိုပြောငါတို့ဝင်ပြီးကူပြောပြီးမှပြောပြီးမှဆိုပြီးပြောရင်းနဲ့
กูเย่เป็นมาลูกกับเจ้าไปจะน้องเป็นมาลูกจะน้องการดูเสียมันโดนทราบเชื่อหลังมังบอกจะน้องจะมีอยู่เป็นลูกดาวไปอาจารย์อีหุ่นดีจ้าจะน้องมีดีเลยเสียบางห้องเนี่ยเบี้ยวมาเลยลามมีดีเลยตีละเบี้ยวเลยเบี้ยวเลยไม่เบี้ยวจะน้องทีนี้เบี้ยวมาเบี้ยวเลยจีมานะจะน้องปัญญาเตียนสาตะก้าวเนี่ยเนาะไหลเนาะปัญญาเตียนสาตะใช่ล่ะไม่ใช่บุไม่ใช่ลูกเจนเนี่ยหาดยองชาล่ะเจนเนี่ยเตียนสาตะที่ยองชาเนี่ยล่ะปัญญาเตียนสาตะไม่ใช่เพียงแต่เจ้ามาก็ไม่ใช่ไอ้ไม่ใช่ลูกกูเจเนตยันสาตายองอ่ะทําไมรู้มินิก็เลยฉันบอกว่าดิสิงคโปร์มาบาเตยันสาตาชื่อก็บามาไม่ชื่อปัญญาเตยันสาตาตะคู่ก็ชื่อฉันรู้ว่าปัญญาเตยันสาตาหลุดจันทร์อารมณ์ชื่อเตยอเปียงเนี่ยกงยอกงหาพี่อโกအဲ့ဒါတခုမရှိရလည်းပဲကျန်တာအကုန်ကုန်တာပဲအဲ့ဒါတခုမရှိရလည်းကျန်တာအကုန်ကုန်တာနော်ကျွန်တော်သဘောကျတယ်ပညာတရားသာတဟုတ်တယ်ပညာတရားသာတမရှိတာနဲ့ပဲကျန်တာအကုန်ကုန်တော့တာအဲ့တော့ဒီနေ့တော့ပြောင်းလဲခြင်းပေါ့ဗျာအခုတော့တမနာကြီးဦးသိန်းဆရာလည်းပြောတယ်နောက်ကြောင်းပြန်မလဲတော့ဘူးတဲ့ပြောတယ်တကယ်ပြောတော့အမှားခင်ဗျားတော့မရှိနဲ့နေလာမှာနေလာမှာပါတယ်ဓာတ်တွေမှာပါတယ်နောက်ကြောင်းလဲပြန်မပြောင်းပြီလွတ်တော်လဲပြောလွတ်တော်ဥက္ကဋ္ဌဟောသူရရှိမှန်းလို့ဥတုရသူရဥရှိမှန်းတော့လဲပြောပြီကျေးဇူးတင်လိုက်တာပြောင်းပြီကျွန်တော်လဲကြိုက်ပြီလားကျွန်တော်အားလို့နောက်ကြောင်းပြန်မလဲတော့ဘူးဆိုကြိုက်တာပေါ့ဗျာကျွန်တော်ဘဝပြန်ကျွန်တော်နောက်ကြောင်းပြန်လဲမှာဆိုရင်တော့ကျွန်တော်ကနောက်ကြောင်းပြန်လဲတာကျွန်တော်ကကျွန်တော်အချစ်ရေးမှာတော့ကျွန်တော်နောက်ကြောင်းပြန်လဲကြတယ်နိုင်ငံရေးမှာတော့နောက်ကြောင်းပြန်မလဲတယ်ဘူးနိုင်ငံရေးကနောက်ကြောင်းပြန်လဲလို့မကောင်းလေနောက်ကြောင်းမှာမကောင်းပဲမကောင်းတော့ပဲပြန်လဲအချစ်ရေးကြကောင်းတယ်ဗျကျွန်တော်မိမအဲ့တော့လလပါပါသူတို့ပြည်ပြည်လေးအခုလို90ကျော်ရွတ်တော်ကြီးမဟုတ်ဘူးအဲ့ဒါဆိုပြန်လဲချင်တာပေါ့နော်အခုနောက်ကြောင်းပြန်မလဲတော့လို့ကျေးဇူးတင်လိုက်တာပြောင်းလဲမယ်ပြဿနာကျွန်တော်ကဘတ်စကားရှိနေကြပါသေးလားရန်ကုန်မှာကျွန်တော်တို့ဒီလိုချင်းတော့များရန်ကုန်မှာဘတ်စကားရှိတော့မယ်ဆိုကားပေါ်မှာဗျာအပြည့်အသိကျင်တာလူတွေနည်းနည်းပါးပါးရှိနေမထွက်ဘူးဗျမတော်ကားကြီးကသိလားစပယ်ကထွက်တော့မယ်ထွက်တော့မယ်အေးလာလာတက်ကြတက်ကြဘယ်လုံးကျွန်တော်ကတာမွေကြောင်ကြောင်နေတော့အေးလာလာကြောင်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 တာမွေကိုတက်ကျွန်တော်ယုံဘူးတက်ဘူးအမလေးဗျကျွန်တော်ဒီလိုမျိုးညာတာညာလာပြီဘယ်ရမလဲကျွန်တော်တက်ဘူးကောင်းတော့မယ်လေးချာအခုချာပါလို့တက်တက်ကြောင်ကြောင်လားတာမွေလားကျွန်တော်မဟုတ်တော့လို့ကိုပဲလှည့်ကိုကမှမှအဲ့ဒီပဲလိုက်တာပဲဒါပေမဲ့ကိုကလိုက်ချင်တော့မဟုတ်ဗျာမထွက်ပဲနေမှာဆိုလို့မလိုက်တာ哦အာတူလို့ကြတာရှင်းရက်သွားတော့မယ်နောက်ကလည်းလာတော့မှလည်းထွက်တော့တယ်ဟာကျွန်တော်လည်းဂရုမစိုက်တော့ဘူးတိလားကျွန်တော်လည်းตาကြည့်ထွက်ရှင်းရက်ထွက်တော့ဆိုဗိုင်းပါနဲ့ပိုင်နေပြတိလားဒီဘိုင်းကိုဝူးဆိုနင်းပြောတယ်ဘိန်းကိုလေလိမ့်ထိတ်တယ်ကဟောဘိန်းလိမ့်မှာတော့ကျွန်တော်ဘယ်ရတော့ဗျာကျွန်တော်လည်းအိမ်ပြန်နေတာပေါ့ကိုသွားခြင်းနဲ့နေရာကြီးသွားခြင်းတာပေါ့ကျွန်တော်အသာလေးတက်လိုက်တယ်ဒီလားကျွန်တော်လည်းတက်ပြီးတော့လဲကျွန်တော်လိုအဲ့လိုအင်းနေနေကောင်းနေ3-4ရောက်လဲအပေါ်လဲရောက်သွားပြီးတော့ဒီလားဟူးဆိုပြီးတော့ဘိန်းရွှေ့ပြီးကြီးဆိုပြန်ရောက်ဟာကျွန်တော်တော့ကားပေါ်ရောက်သွားပြီဆရာဘယ်လဲကြောင်းများလင်ရခင်ဗျာတော်ထုတ်ပြီလေပြီသူကားပေါ်ရောက်သွားပြီဟုတ်ပတ်သက်ထုတ်ပြီးတော့ပြန်မစင်းရတော့ဘူးမတ်တက်ကြီးရက်ဒီတိုင်း
ก้าวมาเลยช่วยเลยเปล่าก้าวเลยไม่ถูกไอ้ลูกจะโน้ตว่าเลยขันนี้ก้าวยานเลยก้าวยัดตัวไม่ตัวไม่ถูกหูถูกอย่างลีบายดีอย่างลูกเป็นยังไงเนี่ยเนี่ยเลยเปล่าดีละเลยเปล่าอย่างมาจะโน้ตเลยเปล่าเป็นยังเท่าเปล่าเลยเปล่าไอ้ยี่นี่มาเป้อาบุญโตตอนนี้จ่าจ่าเราจะนอนรู้จะนอนรู้รู้ไอ้รู้สู้ได้ลีลาจีเนี่ยไม่ได้ใจไม่รู้ด้วยกองลงลีเยอะหรอเอามาเยอะแล้วสิเอาไปเลี้ยงพ่อจะนอนกาวจีที่กองนี่เล็กขาเอาไปเลี้ยงจีแต่ไม่จะว่าวิสังขามเลี้ยงจะตุลวายเยอะหรอไอ้รู้จะนอนรู้ว่าเปล่าไม่เปล่าไม่สู้อาจารย์จ่าเราเลยเฮ้ยเลยช่วยพี่เราเลยหูกันเลยจ้าไรตัวเลยเต็มีดาบพ่อพี่เต็มีพี่เลยไปสั่งก้าวบ้าพี่ยายเลยไม่เสียเราปาละมาดีเนี่ยอะไรปาละจะนอนรู้มั้ยดีอัดดีอ่ะกาลีเลยจะนอนรู้ว่ามันตีจ้าวยาพี่เอาไงพี่เอาความดีมาพี่เอาในเวทีนะเนี่ยกูจะปูหุ่นให้กันเจ็บมีมากระโดดตัวเปล่าเปล่าอยู่เลยพายุกระพี่เลยมาพัดเลยลูกจะน้อยกูเชื่อจริงจะน้อยมันนี่การขับบีดาวบ่เปล่าท้องกูอ่ะกูจะกูมาเจ็บมีมาอาชากระโดดยาวไปสุดจะน้อยตัวเปล่ากูจะกูท้องกูอ่ะกูจะกูสอดเปล่าไอ้กระโดดยาวไปอาชากระโดดจะเสียยาวไปเลยแม่มาพี่จะน้อยไอ้ดีอ่ะบังกลาเทศตะยุคอเรียมาเลเซียฟิลิปปินอินโดนีเซียญี่ปุ่นไอ้พวก10รอบไปดิตะยอกสิก้าวเตียนมาเลยสออาชาซีบวายอแจเดเอเชียนอีโคโนมิกคริสิสฮะไอ้นี่หาวยีไข่ดา99คูณเนี่ย1999อ่ะจนตั้วปะทำไมอาชาชีวัยเอเจตเนี่ย1999อ่ะขึ้นไหลตาอาชาชีวัยเอเจตเนี่ยตะเก็บผิดตาชีวัยอ่ะกบกบนี่ผิดไปอาชาตะคุณน่ะตลอดกูทุกข์ยอกตา99คุณนี่ก็ทุบลุยโรงงานเนี่ยแหละยัดเวรหลัวไม่ရှိยောင်หมูเนี่ยแหละไม่ရှိตะชู่สะยุ่งนี่อะหมายยัดพี่ออเอาลงแม่ดิอะลุดิผุบดิอะลงแม่ดิตูล่ะกูเดินลงอ่ะพ้องกว่าพ้องกว่าพี่อ่ะเวแม่หลุแล้วไม่ใช่ยาวแม่แล้วไม่ใช่กูยุกาหานี่ผิดน่ะวะเปียอาลงอ่ะแหละสีบายไอ้อัจฉะเดียวตลอดผิดตากုံซีนน้องอ่ะเนี่ยไม่ตีงี้หลุตลอดแม่แม่แล้วอลุแล้วไม่ผิดไอ้สีบายไอ้อัจฉะดิบลาวดิผิดเลยสอตะกบ่าลงอ่ะเนาะจันแน่กบ่าอ่ะเนาะดีอาชาสีบายไอ้อัจฉะดิตูรู้สิกูเสร็จน่ะมาซุโลตะไดเนี่ยกาทะลงไม่เอาเนาะวายกูหนีอ่ะล่ะสีบายผิดแล้วกูหนีได้เนาะต่อบาดิวันกูนี่ดาแล้วป่าเลยโกบะละกูยงถ่าแล้วป่าတော့ไอ้1999คูณนี่อาชะสีบอยไอ้แจ็ดเตย่ะ99คูณนี่มาไม่ปี้ตัวเลยจนตะเกยบอกว่าอาชะสีบอยไอ้แจ็ดเตยอจี้เย่ผิดแกล่ะ1999อ่ะจนว่าไอ้อาจารย์อย่างน้อง2นิดอาจา1999มาการ์ตูนซวยอ่ะมั้ยการ์ตูนปะเว้ยญี่ปุ่นมาปะจนตั้วตั้วกันนี้มาจนการ์ตูนซวยผู้ด้วยကျွန်တော်မြန်မာပြည်ကိုစားပြုပြီးဆွဲရမယ်ကျွန်တော်မြန်မာလူမျိုးတွေကိုမေးရတာပေါ့ကျွန်တော်နတ်ပြည်6တက်ကနေဆင်းလာတယ်ဘောက်တော့ကျွန်တော်က6တော်မှနေရအောင်နေတော့ကျွန်တော်ဆင်းလာပြီးတော့ကျွန်တော်ကောင်းဝင်းကျင်ပြီးတယ်ကာတွန်းဆရာတွေရောပကြီးဆရာတွေရောစာရေးဆရာတွေရောစီးပွားရေးသမားတွေရောဟိုကုံတွေတွေရောဟိုလက်လုပ်လက်စားတွေရောဈေးတွေတွေရောစိုက်ကားသမားတွေရောကျွန်တော်မေးရတယ်ဒီလား1999ကกูเนี่ยก็จนตะแกอผิดเนี่ยป่ะจนปูပြောတာမဟုတ်ပါဘူးจนเนเนบาบาไล่มีอ่ะပါတယ်จนการ์ตูนทุกซวยมั้ยဆိုเนเนจาပါတယ်จนมีပါတယ်1999ခုနှစ်လွန်ခဲ့တဲ့2နှစ်ကအာရှစီပွားရေးအကြက်တယ်ဖြစ်လိုက်တယ်အဲ့တော့ကျွန်တော်ဆောသွားပြောလို့ကုံတယ်ရောចောင်းဆရာရောစိုက်ကားသမားရောကုဇွဲတယ်ရောပဲလုပ်တယ်ရောအများကြီးပေါ့ဗျာအဲ့လိုလူတိုင်းသားပေါင်းလို့မီးကြည့်အဲ့တော့ခင်ဗျားတို့ဘလူခံစားရတယ်အာချစီပွားရေးအကျက်တည်းဖြစ်လိုက်တယ်ဆိုအများစုကကျွန်တော်ကိုပြန်ဖြေတယ်ဒီလား
โอ้ฮู้ล่ะตนาบาเลยเนาะฮะพุทธตนาบาเลยเนาะจ้ะเราเนเน่ทุกข์กว่าไม่ตนาเนี่ยหลูเราเลยป่าเลยเนาะเราเลยป่าอยู่อาชาสีวายเสร็จเลยซอที่ออฟฟิเชียลမြန်မာနိုင်ငံเนี่ยอาชาเลยมาป่าเลยအဲ့တော့ကျွန်တော်ကအရှိတောင်ပဲနည်းနည်းကြားလို့လားအရှိတောင်အောင်ရှားခေါ်တာကျွန်တော်လည်းပါတယ်စင်ကာပူလည်းပါတယ်သူကထိုင်းလို့စင်ကာပူလို့ကျွန်တော်အာရှနိုင်ငံတွေပါဒုက္ခရောက်တာကျွန်တော်အားပြောပြကျွန်တော်တို့နိုင်ငံလည်းပါတယ်ပြောတော့သူတို့ထပ်ပြောကြည့်လားအော်ဟုတ်လားဟာကျွန်တော်ဘာဆက်ပြောဘာဆက်ဆိုရမှလည်းမသိတော့အာရှစီပေါ်ရေးအကြက်တဲ့မြန်မာပါတယ်ကျွန်တော်တို့မြန်မာနိုင်ငံကဘယ်လိုခံစားရလဲမေးတာအော်ဟုတ်လားတနာပါတယ်တော့ကြီးတွေ့ရဒုက္ခပဲပေါ့ကျွန်တော်အဲ့နဲ့ဘာကျွေးရမလဲပြီစိတ်တလေကြီးကစွဲတဲ့အတော်ကြီးတော့လေဗျာတိလာ तू ကလူကလာရှစ်တန်းတောင်မအောင်လားဆရာဘယ်တော့ဖြစ်တာမပြန်မေးတယ်တိလာလူငယ်နဲ့နှစ်နှစ်ကလေဩဆရာဘာဖြစ်တာစီးပွားရေးအကျက်တဲဖြစ်တာလေဩဆရာကြီးပြုံးစီစီနေတိလာဆရာကျမတို့ဘယ်တိပါမလဲဟင်ဩပြောပြောမယ်မလို့ပြောမယ်မယ်ပြီးတော့ကျမတို့ဘယ်သိပါမယ်ပြီးတော့ကတော့လုံခဲနဲ့နှစ်နှစ်ကဟွက်လာတယ်ရှားတယ်ဘယ်သိပါမလဲတဲ့ကျမတို့ကကြက်တာကြားလာတယ်ကြက်တာကြာတော့98ခုနှစ်မှာကြက်တာဘယ်သိတော့ပါခင်ဗျားတို့လည်းမသိလိုက်ဘူးမလားတော်တော်အကြီးကြီးဖြစ်တာကျွန်တော်သိတယ်ဗိုလ်လမဲလူလည်းမသိဘူးကျွန်တော်လည်းမသိလိုက်ဘူးကျွန်တော်လည်းကြက်နေကြပဲလေอ๋อมาช่องตาจาบีซื้อแล้วดีดูไปบ่เนาะไอ้หลูผิดตาเออเอากูอ่ะเนี่ยบายะเลยจ้ะไอ้ห่านี่ไอ้อติลีเนี่ยญี่ปุ่นยောက်တော့การ์ตูนซွဲแท้จ้ะบ่3ปี4ปีแล้วสิเนี่ยตลอดจี้เลยจ้ะทีล่ะจนอาชะซีบายิอัจแจดไอ้ซีบายิกระเยตุไอ้ห่าอยู่จนเราอ่ะซีบายิกระเยตุกုံซิงนงโนไอ้หลูบ่จ้ะကြည့်ရတယ်တော်တော်များကျွန်တော်ကလှိုင်းလုံးနဲ့ကိုစားပြုရတယ်ကျွန်တော်ကဒါကကိုစားပြုလိုက်တာပေါ့လှိုင်းလုံးတင်ဂီတနဲ့ပြရတယ်အာရှစီးပွားရေးအကျက်တဲဆိုပြီးကျွန်တော်ကဒီဂျင်နေတဲ့ကြည့်ပြီး Asian Economic Crisis ဆိုပြီးအင်္ဂလိပ်လိုရေးပြလှိုင်းလုံးကြက်ကြီးတွေအင်မတန်လှိုင်းထန်နေတဲ့ပုံစံနဲ့ကျွန်တော်စိုးရထည့်တယ်မော်လမြိုင်ကလူတွေလည်းအကြီးသာတွန်းဆွဲနေလို့တင်သေးဦးမှာသိလားလှိုင်းဆိုရင်ညခင်ဗျားတို့ကျွန်တော်သင်ပေးဦးမယ်သိလားလှိုင်းနေပါလေအဲ့လိုမုံတိုင်းထိုင်နေလှိုင်းနေပါဆွဲနေကျွန်တော်ဒီနေ့သင်ပေးလိုက်မယ်တေချာဆောက်ရွက်ပိုင်းလည်းမှတ်ထားအောင်တပြည့်စည်းထိတ်ကိုဆေးတုပ်ပြီးတော့ဒီလိုလားရဟန္တာထည့်လိုက်တော့အဲ့ဒါလှိုင်းမယ်ထိတ်ကနေဖွာထွက်သွားပြီးအဆက်တွေဆင်းသွားရင်ပိုးတော့မောင်းပြီအဲ့ဒီလှိုင်းကြီးတည်းပါဗျာထိုင်းလို့သူတို့ဝှစ်ဆုံလေးနဲ့ခွေးကူကူနေလားမလေးရှားကောင်မလေးရှားကောင်ဆိုဒီလိုဟိုအုတ်ထုတ်မဲလေးနဲ့သူ့ဝါလေးနဲ့ဖင်ပူတော့ထောင်ပြီးဖင်ရအပေါ်မှာအောက်မှာကောင်ကစိုက်နေတာရက်နေတာဟိုဗီယက်နမ်ကောင်ကခမောက်ကလေးနဲ့ခမောက်ပြားလေးနဲ့နှာခေါင်းလမ်းလေးတွေတွားခေါ်ခေါ်လေးနဲ့အဲ့ဒီကောင်ဆိုရှားတောင်လောက်ထွက်ပြီးတော့အသက်အသေးလေးကူနေတာအိန္ဒိယကလမစာဒီတောင်ကျွတ်တော့တယ်อ่าเฉ็ดจี้ดองบ่ลุอ่าตูแลอแจสาดีแยแลล้วนลุอไลยาเรมาอะดิอาชาไหนกะอกงจรตี้ไถ่ดาตีล่ะไลลงจ้ามาพ้วยกู้กู้เนี่ยเด้อ่ามะแน่ชินตองชี้บ้ายอแจเดมาตูชินตองอแจกู้เนี่ยล่ะตะเกกู้อ่ะล่ะฮ้ออะตีแลชาถั่วแต่กองถั่วผินมูน้องถองแต่กองถองฮ้อกู้ยุกกาเนี่ยอกงแท้ดาล่ะไลเด้มาอกงดาเมออฟฟิเชียลเนี่ยเมียนมาฉิบบาเด้မြန်မာမပါဘူးအဲ့ဒီမှာအေးစိတ်ပဲအဲ့လိုကူးခတ်နေရတယ်မှာမြန်မာမပါဘူးမြန်မာပါတော့ပါလားပေါ့ဗျာအေးစိတ်ပဲမြန်မာအဲ့ဒီကတ်တုန်းထဲမှာအဲ့ဒီလှိုင်းလုံးကြီးထဲမှာတော့ဟိုကောင်တွေဂျန်တဲ့ကောင်တွေအကုန်ကူးခတ်နေတာလှိုင်းလုံးနဲ့မြတ်အာရှစီပွားရေးအကြက်တယ်မြန်မာအေးစိတ်ပဲမောင်းကျက်တွေခေါင်းပေါင်းလေးနဲ့ဒီကအညွန်လေးကလူလို့လက်ကလေးလေးပိုက်တိုက်ပုံလေးနဲ့မောင်းကျက်ဟိုအောက်ကတောင်ရှိပစိုးလေးဟိုချိတ်လေးနဲ့ပုံစံမပြည့်ဘူးသီလားမတ်တက်ကလေးရတယ်မော့ကြည့်နေသီလား तू ကပင်လေကျမ်းမြအောင်ပါ
เอามาย่องเลยจ้าดิก็เล็กๆไปเปียอปัวคู่เนี่ยกองนี่จิเบี้ยปะลุงสีนี้บาถั่วเอามาหีเด้มาอัตเสชูแท้เจอรัวอามตะนาบาเลยเนาะอ๋อหุบล่ะซะไอ้ปะลุงสีนี่เว้ยกูๆๆတော့ဟုတ်ပေါ့မောင်းကျက်တွေကောင်းကောင်းလေးနဲ့တောင်းရှိပစိုးလေးနဲ့ဟန်ကြပန်ကြဒီလိုလေးပိုင်းမဖြစ်ဘူးဒါမဲ့ပြင်လဲရအောင်ပါဩလို့ကျွန်တော်တို့လေမသိဘူးဗျမသိတဲ့ကတော့ကန်းကုန်အခုလေပညာပညာတယံသာတာခုတနေ့ရလေมณีญาบาล่ะหล่ายมาฮ้อไว้เสี่ยมายีนำเร่ไม่ตั๋วอยู่อำมาสกาပြောอีกตาอ้อมด้วยโพดโลเว้ยပြောฉาบาล่ะตะลุ้งหนอมันนี่แหละปัญญาเยยๆป่วยเลยติไม่ตาควาชิมารัตตตาระตูว่าชิมารัตตตาระสายตาชิมารัตตะซอจีเมตุเว้ยอกုံกုံย่อเปียฉันเอาเลยตูอำมาสกาถ่ายหน้าท่องไล่ตานอกตะนายจาบาเออชิมารัตตะล่ะปัญญาเยยยิ่งป่วยเลยทีปัญญาตัวปัญญาอเส้นมาเยยยิ่งนะปัญญาอเส้นหมดไม่เยยยิ่งหมดจนเรารู้ปัญญาอเส้นมะหุฏฐาที่ตีนเนี่ยจ๋าล่ะไม่เยยยิ่งโหลเว้ยตุ๊ญาณังกันตั้วตั้วพี่ญาณนี่ออกจุบีนี่ล่ะကျွန်တော်တို့နိုင်ငံပညာမရဲရင်တော့ကြာပြီပွဲလေမတင်တာလဲကြာပြီပွဲအောက်စိအောက်ကနေပြီးလေးဘက်ထောက်ပြီးတိုးနေလဲကြာလာပြီကျွန်တော်တို့နိုင်ငံရသွားအလုပ်လုပ်ကြတယ်တရားသွားရင်95ယောက်လောက်ကကျွန်တော်တို့မှာ 3D job ဆိုတဲ့ danger အန္တရာယ်ရှိတယ်ဘေးရေဆော်တယ်အဲ့အစိမ့်ကိုဝင်မယ်မျိုးပွားအင်ကာပဲထိခိုက်မယ်လူကင်စားဖြစ်နိုင်တယ်အဲ့ဒါဆိုမြန်မာတွေအလုပ်ရတယ် difficult ခက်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 ဟိုနိုင်ဒီနိုင်ဟိုချုပ်ဒီချုပ်လက်တွေပဲလည်းပြတ်နိုင်တယ်အဲ့ difficult မြန်မာတွေရတယ်အခုဓာတိအိမ်နာဆေးရတို့ဘာဆေးရတို့ညာဆေးရတို့အကုန်မြန်မာရတယ်အဲ့ပညာမမဟုတ်တာသတိဒီ job လို့ခေါ်တယ်ကျွန်တော်တို့ကလွန်ခဲ့တဲ့အနှစ်4560ကျွန်တော်ငွေငယ်တော့ပြီးလဲပါသေးတယ်ကျွန်တော်တို့ကအရင်တော့သူများကိုခေါ်ပြီးတော့ဟေးအိမ်သာရှိသားကျွန်တော်လူမျိုးထိကမှကြားလို့မပြောတော့ပါဘူးကျွန်တော်တို့လူမျိုးမဟုတ်ပါဘူးဟိုအဖြူကြီးတွေနဲ့ကျွန်တော်တွေ့ဦးပါတယ်ဒီလောက်တဖောင်းမနဲ့ဇလားကြီးတွေအီးဇလားကြီးတွေသူတို့တည်တာကျွန်တော်မျက်စိနဲ့မြင်ဘူးပါတယ်တကယ်ပါခေါင်းကြိုက်ကြီးတွေနဲ့အဖြူကြီးတွေနဲ့လူမျိုးမပြောတော့ပါဘူးကျွန်တော်တို့အခုကျွန်တော်တို့ရဲ့ဘောဒီဖြစ်နေလူတွေပေါ့နော်ကိုရင်တော့ပေါက်စီရမယ်ပေါက်စီရမယ်အဲ့ရလဲကျွန်တော်တို့အခုဘောဒီဖြစ်နေပြီအခုတော့အော်ဘီဂျေတို့တို့ရတော့ဟာအလုတ်ရပြီအမားတွေအလုတ်ရပြီဒီဘတ်အလုတ်ကန်ရှားပွေအေဂျင်စီနဲ့အစိုးရရဲ့လေပါပါညာနဲ့အော်မိုက်တယ်မိုက်တယ်အလုတ်တွေရတယ်တတိကြီးကြောက်တယ်ပညာပညာအစ်စ်ကိုကျွန်တော်တို့မတင်ရတာကြားလားปัญญาဆိုတာကปัญญาတင်ပြတဲ့ဆိုတာပုံပြင်းပြကျွန်တော်တို့ဘပုထုတယ်ဆိုရင်ကြောက်စိမ့်ဘပုပဲဖြစ်ဖြစ်တစ်သားဘပုပဲဖြစ်ဖြစ်ဘာဘပုဖြစ်ဖြစ်အဲ့ဒီปัญญาတင်ပြခြင်းဆိုတာပုံဖော်ခြင်းဖြစ်ရမှာမလိုတာတွေဖယ်ထုတ်လိုက်ပြီးတော့ဘပုလေးဖြစ်လာတာကျွန်တော်တို့ကမဟုတ်တော့ပုံတွင်းခြင်းခေါ်တယ်ခင်ဗျားတို့ဘာခေါ်မလဲပလတ်စတာရုပ်တွေလေအံကုန်လို့ဖျားရုပ်တူပဲဖြစ်၊ကွန်ရင်မေတော်ပဲဖြစ်၊တခြားပါရုပ်ဖြစ်ငိုခေါ်တဲ့ပုံစံကွက်ထဲမှာအရေလောင်းတဲ့ဘွတ်ဆိုထဲလိုက်တရုပ်ထွက်လာဘွတ်ဆိုထဲလိုက်တရုပ်ထွက်လာဘွတ်ဆိုတော့ဒီဟာမျိုးတွေပေါ့ပုံစံတူအဲ့ဒါပုံတွင်းခြင်းလို့ခေါ်တယ်ပုံဖော်ခြင်းဆိုတာကြတော့အဲ့ဒီတစ်သားပဲဖြစ်ကြောက်ဖြစ်သူ့ရဲ့တစ်သားအကျော်နဲ့ဗာနဲ့သူ့အကျော်ကိုကြည့်ပြီးတခုတည်းကမတူဘူးမလိုတာနဲ့အကျော်ကိုကြည့်ပြီးတော့ဖဲ့ထွားတာလူတယောက်နဲ့တယောက်ကလေးတယောက်နဲ့တယောက်
龙王们都也明白，年年年对，那比大娃娃的呀，路标把那这个叫那位咋地没丢的干嘛？阿古啊，没工碰上的苦的，别伢子伢碰上的，叫那路啊，没路然后抬头比个溜，蹦坡别伢们别伢子呀，叫那阿古啊，蹦墩别伢子骗伢假那的，叫那当蹦墩骗的假那的，啊，叫那呢阿古的乌鸡肩膀的。เสียรอรู้กูจะจรุเนี่ยจนมันจะพูดจาเนี่ยเว้ยบีพูดจาไม่ยกลีลาเนี่ยเนี่ยกว่าจะโดนเนี่ยเราพูดชอบเราบอกเนี่ยนะมามาเราไอ้ลูกไอ้ลูกปีนี้ยี่เนี่ยพี่อะไรหรอไม่ตีละจ้าอยู่บ่ไม่ตีละสุดท้ายลูกอาเสียเรียกกูบ้ามาเลยไม่ตีสีวายจะลูกจะมาเลยไม่ตีเลยกูจะเกะสีวายสิกาฮุบี สีวายสิกาสีวายเจ็ดเดียร์แต่เกะมันกังกันลุ่มเลยสิอ่ะตัวกูเนี่ยเลี้ยงเดียร์เลยสุดท้ายกูนี่วิ่งเนี่ยกูนี่วิ่งมองเจอเลยฮะติดกันแล้วเว้ยงาบ่อเลยเข้มหูดูซะคุณรู้หกดีเดียร์งาบ่อเลยเว้ยยาดีเดียร์เนาะตัวกูก็ว่าจะลองหูแต่เกะลุ่มไปสูงยิ่งจ้าล่ะไม่ยาวอ่ะแค่เข้มยูตรงแต่เกะยิ่งเสียละเอาเงินตัวเราจอดไว้เลยแต่เกะเอาเงินเนี่ยจะนอนรู้ว่าเรา ที่เอามาคู่เล่กองมองจะลุดไปชอบตัวเล่กองมองจะลุดไปอีสิเว้ยทำให้กองมองน่ะลุ้นเลยด่าเอาที่จะไม่ยากจ้าเออฉันนั่นว่าไม่ตีอยู่เลยไม่ตีแล้วเราไปลุกแต่เดินมาแล้วไม่ตีแล้วฉันนั่นเดลิฟงลุกไปฉันนั่นเดลิฟว่าไอ้มันนี่เสด็จอีกแบบไม่ยากแล้วข้างนี้ยากว่ากูไอ้มันกูเดลิฟงลุก อยู่ๆเราไม่บอกว่าเราจะลีดเราเพื่อทำอะไรไปเลยลีว่าบอกยามยาเลยฉันว่าสิเสด็จอีกอย่างเดียวไปยาวฉันว่าในงานยาลีบาลีนี่เนี่ยพ่อพ่อตัวอาบาลีตุ้งยาเป็นฉันเนี่ยบอกนะตุ้งยาไปลูกแต่ที่จ่าได้ขาเลยเสียตรงนี้แหละจ่าได้ขาเลยแต่ยังนี่จ่าได้ขาเลยเสียฉันว่าในงานยาวเท่าไรไม่ชัวร์ฉันว่ากบายได้ยาวกว่าฉันว่า เดี๋ยวตัวเองไปจ้าจ้าตลาดนั่นล่ะไปจ้าพม่าพี่เอ็มเนี่ยเอาเรนนี่จังกระบะอับเปลี่ยนเปลี่ยนยาวกว่าฉันนั่นเดี๋ยวคงได้กูยังกูเปลี่ยนยาวอยู่ฉันตัวเองอีกอย่างเดียวมายาวกว่าฉันตัวเองอีกอย่างเดียวมากกว่าพานี่มาดิฉันไม่ตีหรอกกูหรอกเนี่ยเราตีแล้วว่ะวิฉันตัวเองยังไม่สู้บ่าวตอนนี้ก้าวหน้าไปก้าวหน้า เนเน่รีเวสิงยี่ดาคุยกันมันนี่กันเลยพี่เอาไปด่าฉันเอาดีๆสิ่งเช่นยี่ดาคู่เวชีแต่รีฟูสเซลัยเซบิสูเรียร์กูว่าภาษาเนี่ยสกาบิโอโกเนี่ยอพาวเตะขาลาบอกเนี่ยหูเบกะเล็กเล็งเล็งมีไรลูกอุจจาระเวฟพี่พี่หูจันเนียร์มอลเมียกันต้องใช้เวฟพี่นาลีเนี่ยเราแก่ขาลาบอกเล็งเล็งส่วนประตูว่าเอพี่เอาลูกประตูพี่เอามาดีลูลีเราแก่ขาลาบอกไอ้มาฉันเนาะ ยังมาบีอาประมาทุกอย่างเลยสักการ์จันโอ้กบ่าวมาแต่เช้ามาไม่ใช่กบ่าวมาเฮลูรูบีอาเลยมาบีอาเราสักจ้าละเฮ้จ้าละมาบีอาเฮลูโมกุไม่เก่งภาษาเนี่ยตีทาร์เรนน้าเนี่ยตีทาร์เรนยานกูสักบีอาเรามาจ้าละบีอาเราตีจีนาไม่ใช่กูว่าภาษาเนี่ยตีทาร์เราบีอาเรคอเรลูกว่า น้าเจ้าเนี่ยรู้ว่าน้าเนี่ยตีทาร์ล่ะเอ้าซาบิโอเอสกาจ้าล่ะเอ้าบ่มามาบีเอ้าวิริยะสวาเอ้าเว้ยภาษาเนี่ยน้าเนี่ยกัดทาร์ล่ะกูดีจ้าบุจูดาร์ลงชีเดะมาสู้บ่าวพี่เอาหนูมาบ่าเอาหนูมาสอขาดีเจ้าไม่สวาไอ้ลูกเดียตะคุกูเจ้าจีตีฉันรู้ว่าเนี่ยฉันว่ากูอาตาบุรีจ้าล่ะ พอลงนี่ไปคือเราไม่ได้กันเลยเราจะว่าเลยพอลงจำไม่สูงพอลงกูนี่สิบุรุษเลยลูกว่าเราสิบิดาบ่ะลูกว่าไม่ได้เนี่ยมาเรียดเราไม่ได้อบิเจียดเอาจีบอะไรไม่ได้เนี่ยมาไม่ได้เนี่ยมาจะน้องมาดีใจเลยจะน้องขนาดกูยังไม่ได้เนี่ยมาแล้วเราไม่ยอมไปสิเนี่ยด่าเราไม่หูด่าเล่นไม่หูที่ด่าประตูเล่นไม่หู โอ้เอ็นยาชีเนี่ยสู้ดีเนี่ยเยอะทาร่า
ม่ได้เมียมาอากงเผ่ไม่ได้เมียมามองอากงเผ่ตัวอบิเชเซมว่าไม่เสียหรอกทีหน้านี่แยกเนี่ยมาไม่ได้เมียมาอ่อด่าแล้วไม่อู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 ไม่ได้เมียมาอ่ออบิเชลูยี้เว้ยสิเนาะเออไอ้นี่ไม่ได้เมียมาอ่อไม่สู้บ่าวสิบาดนี่ตูรู้พอลงกันหมู่ด้วยกูเห็นพอรู้อเมริกันบ่าวมาฉันเอาโหรอนน่ะบ่ต้องเสื้อกูดิไอ้ผู้อีบ่บ่เปียตาวินชื่อหลุยเดียวกะเมียมาบ่ลงโลกตูเตียหมู่ล้อมมั้ยซะตัวก๊อกต่ายอยู่เนี่ยบ่ครับก๊อกตีใจมั้ยตัวเมียเนี่ยไอ้ก๊อกกวินนี่บ่ลงกวินพี่เปียงไล่ตูเตละมาเว้ยก๊อกกวินตะกวินอ่ะก๊อกกวินตะกวินอ่ะกุญญาติกะบ่ลงกวินอกวิน100ซะแล้วสิไอ้ก๊อกกวินตะกวินมาผ่าไปปี่ดูลูด้วยบ่ลงกวินกวินติยาผ่าไปบ่ก้าวมาเว้ยลูกเปียวอีตาแกรู้มาผัดเล่ยะบ่าวก๊อกสอสิ้นซามี้ตัวแล้วจาบาบีအဲ့တော့ဘောလုံးအဲ့ဒီထောက်ပံ့ပေးရမယ့်အရာတွေကလောကအတွက်ပြောင်းမှုတွေထောက်ပံ့ပေးရမယ့်အများကြီးအခုကြတော့ကျွန်တော်ချိန်နေသီးလားအခုအာဆီယံပြိုင်ပွဲတွေပဲတွားကန်နေတော့သူတို့ဟိုတည်းရကြပါရဲ့ဒိန်းတာလေးတွေပါကြအောင်နိုင်ရေးအလံပေးရတယ်ဟာမိုက်တယ်အောင်နိုင်ရေးအလံပေးရတာအာသာပွဲကိုအောင်နိုင်ရေးအလံပေးရတာဘောလုံးကွင်းလဲချမပြေဘူးဘောလုံးလဲမပြေဘူးအောင်နိုင်ရေးအလံပဲပြေရမိုက်တကွာလို့အလံပဲရင်းရတာအောင်ရင်မြတ်တာပေါ့မိုက်တာပေါ့အလံလေးတစ်ခုရင်းရတာမိုက်တယ်နော်ကျွန်တော်လဲစာမွေးဖြီမဲ့ကောင်ကျွန်တော်သားကြီးစာမွေးဖြီသူရှင်လဲမထားအကြောင်းလဲမထားပဲနဲ့စားကန်ဒီဟိုစာမွေးသွားဖြီကန်ဒီမှာအောင်နိုင်ရေးအလံလို့အလံလေးတစ်ခုဝယ်ပေးလိုက်တော်တော်6ပါးသာကလူထွက်ပြီးမင်းပြန်လာခဲ့ငါအလံပေးလိုက်တယ်အဲ့လိုလို့ရင်တော်တော်မိုက်ပဲနော်ကျွန်တော်လည်းတော်ပတ်ဆံတက်လာ။အော်အောင်နိုင်ရေးအလံပဲပြီးလိုက်တယ်။အဲ့တော့ပညာရှိများပညာရေးအတတ်ပညာအသိပညာဘဝပညာကောင်းလိုက်တာ။ကောင်းတယ်နော်။ကောင်းတယ်။ကျွန်တော်တို့ဒီဟာလေးတွေစဉ်းစားဖို့သိကောင်းပါလေ။အတတ်ပညာအသိပညာဘဝပညာဒီနေ့တော့အဲ့ဒီအကြောင်းကျွန်တော်ကလည်းအခုမှတွေးလို့မပြောတော့ပါကျွန်တော်မှပြောကြရရှိတယ်ဒါပေမဲ့ဒီနေ့ပြောင်းလဲခြင်းကြောင့်ပါပါအတတ်ပညာဆိုတာလို့ဗျာဒီပစ္စည်းပါလေလောက်တတ်တာ၊ခိုင်တတ်တာအသိပညာဆိုတော့ဆုံးဖြတ်တတ်တယ်မှန်ကန်တဲ့အတွေးခေါ်တွေးခေါ်နိုင်တဲ့အသိပညာကျွန်တော်တို့ education မှာအဓိကကအသိပညာနဲ့အတတ်ပညာပါနော်အဲ့ဒီဘဝပညာဆိုဘဝကနေပြီးသင်္ကန်းလာယူတဲ့ပညာအဲ့တော့ကျွန်တော်တို့အခုပညာရှိတွေပညာရှင်တွေတအားလိုအပ်နေပါလေအခုပြောင်းလဲမဲ့ကာလတွေကျွန်တော်လူငယ်များကိုအဓိကပြောပါမယ်အခုဟာ transitional generation မှာဖြစ်ပြောင်းမျိုးဆက်ပါခမရတို့ကတခါလေးထင်းမယ်လူငယ်တွေကဟာဆရာဆရာတို့ကဘူပေါင်းပါလေကျွန်တော်တို့မှာဘောမှာဆရာတို့လိုတဲ့စံမှုတက္ကသိုလ်တွေလည်းမတဲ့ကျွန်တော်တို့မှာအခု GDC ကျွန်တော်တို့မှာအဝေးတင်ကျွန်တော်တို့ရဲ့တင်ချမ်းကုန်းနာတက္ကသိုလ်တွေကျွန်တော်တို့မှာအဝေးကြီးတော်တော်တက်ရတာပါနော်ပြောမှာပေါ့မဟုတ်ပါဘူးဟုတ်တော့ဟုတ်တယ်ဒါပေမဲ့မဟုတ်ဘူးဘာလို့လဲဆိုကျွန်တော်တို့ခမရတို့ကတက္ကသိုလ်လီကောင်းတာပဲမြင်တော့ကျွန်တော်တို့လဲဆိုရှယ်လစ်ခေတ်မှာဖြစ်ရတာပါကျွန်တော်တို့ပါစောင်းတွင်းမှာဆွတ်ကျရပြီးနေရာဒီကျမှစောင်းရတဲ့ဘောဖြတ်ခဲ့ရတာပါမယုံရှင်မေးကြည့်ပါနော်ဟိုဟာကိုဖျောင်းနိုင်လို့ချင်းအချီလုံးနဲ့တွဲอยู่ရတယ်ဘလို့မှဘာမှမဆိုင်ဘူးဖျောင်းနိုင်တဲ့အချီလုံးဘာမှမဆိုင်ဘူးဒါပေမဲ့တွဲอยู่ရတယ်ခင်ဗျားတို့အခုဖျောင်းနိုင်ဝယ်ခြင်းဖျောင်းနိုင်ဝယ်လို့ရတယ်ကြိုက်တဲ့ချိန်ဝယ်လို့ရတယ်ကျွန်တော်တို့ကဖျောင်းနိုင်တဲ့တိုင်းတထုတ်လေးရဖို့တန်းအကြာကြီးတဏီကုန်လေးတို့ဘလောက်ချိန်ခဲ့ရတဲ့ဘောပါနော်လောကကြီးမှာခံထားရတယ်အများကြီးပါအခုနီးပညာကြားလာကောင်းတယ်အဲ့လောက်ကြားမယ်တဲ့တယ်လီကြားမဆိုးသေးဘူးကျွန်တော်96ခုနှစ်ကအင်္ဂလန်သွားတယ်ကျွန်တော်အဲ့ချိန်က
Then one of the water came hood of our lean and at the water. And I don't. General telephone, Toro go, go soon you die in the madam, Amy Najimagon, telephone machine come out. Telephone sabo, take a body. General telephone, yeah, Amy Nanchana then do block. Yashi Yakanawa Shia. General, you look, Jarema, telephone number machine. General, come out of Tibare, go the child of Hamam Jari, no man is Sangani. Any Lagago, General telephone, Mishijawa, General Rue, address Kadima, General telephone number, Kuba in Namam, Pinemo, General Tali, General England Majoro, in Ramajan Pina, the next, General Piovian, Kamaro, Kukine, Machine, IDs of Lauta Machine, General Tali, General Aku, Sideko, Dujani Yone, Tali, I, Wigaza, General England Yodo, Mima Sayre, Maui. Tali go boone. A tenner also pitted in a yale and yalo and lay down. Divinetto, Tali go boodle, he went all in it. No do time in it. Amateur and a mountain side later. Genosi, no, Yenese Jaro, ya, Abodo. Yenese Jama Bodoara. Abeliha, humbly, Madame is of the Blue Yaki Valley. Eh, Genosa, I'm here, the church. Eh, Dalia, Menge. นี่มันก็ไอ้เมียน่ะอะเท่ละออกโชคิดไอ้หลูซุยไอ้เฉยมาซุยเนาะมีลงอ่ะพันไม่ช่วยเนี่ยอี้เว้ยช่วยอะมันมีเนี่ยเนาะสัญญุกลิเว้ยช่วยพี่รองงาตันล้างจังมางาเยตะเงินเสียวันปุดุปุดุชื่อไอ้กอบะพี่บลูบลูนี่นาวิตาซายอยู่มันมันได้ดีหายเว้ยช่อได้เนี่ยอดิก็เจ๊กไอ้โยกะเนี่ยอาเป็ดตัวเนี่ยยีจีเนาะยันเสียจ๋าแล้วตุ๊ชิยอก สาบแช่งอะไรเล็บเย็บบางลีเลยสิสาบแช่งอะไรตาลีกูบีน้าวเย็บเช่าเสียจ้ารอจะน้อยชิยาวอะไรจะน้อยเย็บเช่าเสียลูกบูเนี่ยละแต่ตาตอนนี้มาวีแต่ตาตอนนั้นลุงไม่ได้เย็บบางเช่าเสียเลยอะเพราะเราตัวใหญ่เลยจะน้อยลูกบอลลูกไม่จีเลยทำไมเราอกุลูจีเลยกงดีเลยจะน้อยลูจีโมดีบอลจะน้อยเฮ้ยเนี่ยแต่ดูเราปะ ได้ไหมมาบุรีโอ้แต่งานได้จริงป่ะแต่จังรู้สิ่งวันเจ้าท้าเลยจ้ะแต่กูอยู่ที่เดียวเปล่าละไอ้งานได้จริงเลยกูที่บ้านเลยพอลงกระเป๋าไปแล้วพอลงไว้กันต้องยังเล่าจ้ามาจังรู้กูนั่งโชว์ดีด่าเลยมาตีบูแล้วว่ามาตีบูแม่มาพี่อ่ะพอลงไว้จะกูโชว์ดีนั่งกันจ้าพอลงไว้ป่ะพระเดียบันนะกูอาจินดีเนี่ยบันนะกูโอ้ด่าบ้าละน่าตรงเนี่ยจ้ามาอะไรมาตีอ่ะกูแม่มาพอลงไว้จะกูโชว์ดี เออมีอะไรก็ดีกว่าเอากระดาษไปดูว่านี่ไปดูลาบีว่าชิมีไปหรอตะกาละอาทิตย์มึงว่าไปดูไปดูงานเดี๋ยวไปดูว่านี่ชิมีไปตะกาละที่คู่ยากเว้ยยายอยากมองทำไมยิ่งเยอะที่เราส่งบุหรี่ไปมาเปล่าคู่เป็นเราเป็นยากคนเนี่ยเชื่อเป็นยากคนเดียวบุหรี่ใจยาดีอันนี้ว่านี่ว่าบางคนไม่เอาชิมีไปตะกาละฮะแต่บุหรี่ไปด้วยเนี่ยนายชงตะลุ่มมั้งป่ะการหาคู่ว่าบุหรี่เนี่ยนายชงที่จีนอุปนัย อันเอาไปเนี่ยชีวิตการนับดูในเลือดจีน่ะอันนี้น้ำเมรีเนี่ยยารู้เลยทั้งเลยสู้เลยไอ้ตัวน้องอภูไอ้เราไม่สู้เราเปล่าเนเน่ไปสู้เราละไอ้เราจันโอกะเปลี่ยนเลือดจีมาจันโอรู้ไม่ตีลูกไม่ตีหูสว่ามาเลยจันโอรู้คุ คนเดียวโมกตัวเดียวเตียนซาดาบาลุกมันมีเดียวเตียนซาดาโปรกล้องละกล้องละคนนั้นเตียนซาดาโปรละกล้องนี่เปล่ากล้องนี่สองตัวสิ่งเดียวกูกล้องละเตียนซาดาโปรเตียนซาดาอีอาบุเลชาระปีนี้เตียนซาดาไม่ยาวโตแต่ปีเดียเตียนซาดาดีไม่ใช่เราเลยจ้ะโมกมา คนตลอดมันจะหาได้บ่จะรับมาดีดีก็หอรอหอเลยกุญยาที่ลูกกุญย์กุญย์เป็นมากุญย์จะเช่าไม่เชื่อเลยหัวเบิกกะยี่กันหัวเบิกกะจะจีโอเงี้ยอันนั้นบาร์รูดบอลลูนเงี้ยข้างหน้าบอลลูนไม่บอกลูกกันยี่บาร์รูดเขาเดี๋ยวเสียอะไรกันยี่อะไรเพชรเพชรเนี่ยเจ้าดูเงินไปเลยกันอะไร Kalau mungkin ya, ini kan ini sesuatu. Apa bro?
แต่เอ้าชาจรรู้มากุ้มชิออกจ้ะจรเนี่ยลุไลยบวยดิตะรินจุบวยดิพยาบวยดิเตียบวยดิลุได้กุ้มไม่ชิออกเด้เฟซเนี่ยลุละกุ้มจุ้ยขึ้นตัวเลยแกยาลุพี่พี่ฮาดิพี่บะจิတော့เปลี่ยนหนีพุบิลุจักละบ่จรเราเลยอลุมวยกอกปูสุกอกไปบาเมเสียฮาดิหนีพุลุไม่ย่าတော့ไอ้บาลุเลยลุเสียฮะเสียมีนะไอ้บอลงงงตะกวินซะไปมีนะเนี่ยตูรู้ว่าจนเราแจ็บเปลี่ยนตะกูรออกกว่านี่หล่ายกองเนี่ยผอกไปตู้ดွားไปเนี่ยบุญโดออกกว่าหล่ายกองนี้ผิดตัวล่ะลุเล่ยจောက်ตอนเย็นเลยหุบเด้ตูปะมาจี้ไปเลยออกกว่าหล่ายกองผิดแล้วลุเล่ยจောက်ตอนเย็นเลยตอบีตอบีโซงว่ะซีรีเนี่ยแหละดีโลนี้ซองว่ะพญาจะซองเนี่ยไอ้ปังวินเนี่ยพญาซองเนี่ยล่ะอกุไม่ช่วยกูเนี่ยလူတွေအိမ်ကြီးတွေလည်းပြောပါလေကျွန်တော်တို့ဘယ်နဲ့ပြည်ပြဝင်မသိဘူးကြားတယ်ဘယ်လောက်ကြီးဆိုလဲဆိုတော့တင်ဟန်သာတောက်ကိုကျွန်တော်တို့ကရောင်းစားလိုက်တာမရှိဘူးလေမရှိဝင်းစားရှိတစားရှိတစားမတစားနိုင်တော့ရှိတစားဆိုတော့လက်ဝတ်တစားအနေနဲ့ရှိတာဟေးတို့ကတော်ကြီးတွေမရောမှုဖလှအတစာတော်ကြီးတွေအလှမရောမှုတစာအရှိတစာခေါ်တယ်မရှိဘူးတော်ကြီးတက်တာသွားတော့တောင်ကြီးအပိုင်းလိုက်လှီးပြီးကိမ့်မမလီးသလိုလှီးရောင်းသွားမှာမရှိဘူးကျွန်တော်ကမရှိရင်ဝင်းဆောင်အနည်းငယ်လက်ခံတယ်အများကြီးလက်မခံနိုင်ဘူးတဘာဝတရားဇာတဆိုတာသောတော့ဒီမှာတယံဇာတဆိုတာ limit ရှိတယ်ဘယ်တော့မှမကုန်ဘူးဆိုတာမရှိဘူးကျွန်တော်တို့အခုအော်နေရပြီရေတယံဇာတရေဆိုတာဗျာရေလို့လေလို့ဆိုတာကုန်းလို့ဖြုံလို့မကုန်လို့ထင်ထားတဲ့ရေတော့မှမဟုတ်တော့ဘူးရေဆိုတော့မှရေဟန်နှောင်းချိန်မှာစီးတဲ့ရှားတော့မှာတကယ်ပြောတာရေတယံဇာတဆိုကျွန်တော်တို့တွေးလာပြီအဲ့တော့တယံဇာတဆိုတာ limitအထင်းသိမ်းရှိရတယ်ကျွန်တော်တွေးတာအော်ဘီဂျေကြီးလည်းအကျွေးတွေရှိတယ်တွေးတပလင်းကို1000ပြိမ့်မယ်အကျွေး3000ရှိတယ်တွေးတပလင်း1000ပြိမ့်မယ်အော်ဘီဂျေကဲဖောက်3ပလင်းဆ iam မလေး3000ပြိမ့်မဖောက်ဘူးတပလင်းမယ်ယူမယ်လူတယောက်စီကတပလင်းမယ်ယူလို့ရတယ်3ပလင်းယူရအော်ဘီဂျေမောင်လည်းမြဲပြန်နိုင်မှာမဟုတ်တော့ဘူးဒီမှာပဲနာရီကူညီမှုတဲ့အကူကြီးတောင်းရတော့မှာမြင်းမြုပ်လဲသုံးမင်းဖောက်လို့မရဘူးတရားသာတော့တွေးတယ်ကျွန်တော်မှအများကြီးရှိတယ်ဖောက်ဆရာသုံးမင်းလုံးဆရာမဖောက်တာဖောက်အကျွေးသုံးတော့မရဘူးကဲအဲ့ဒါတပင်းဖောက်နောက်လာချင်တပင်းဖောက်ပြီမရဘူးလီလာဆောင်အောင်တွေးကပြန်ပြီးဖို့အတွက်လီလာဆောင်အောင်ကျွန်တော်တို့ရဲ့အခုတရားစာထားတွေအကုန်လုံးကထုတ်ချင်နိုင်ထုတ်လို့မရဘူးထုတ်ချင်နိုင်ထုတ်လို့ဒီသိသွားပြီသိတယ်ဆိုဘာသိတော့ကဘာဝတက်ကြီးသိသွားတာတစ်တော်တောင်းရှိတဲ့တစ်ပင်တောင်းရှိတဲ့တစ်တော်တော်ခမရအကုန်ဖုတ်လိုက်ခုတ်ပြီးရင်အဲ့ဒီတစ်ပင်တောင်းပြန်ဆိုင်တစ်တော်ဘယ်တော့မှပြန်မဖြစ်ဘူးကျွန်တော်စီကသွေးသုံးပလင်းထုတ်ပြီးသုံးပလင်းပြတေသွားပြီးမှသုံးပလင်းပြထဲလို့မရဘူးတေသွားပြီးမှထဲလို့မရတော့တစ်ပင်1000ရှိရဲ့တစ်တော်တစ်ခုကိုအကုန်ခုတ်ပြီးပြန်ပြီးနောက်တစ်ပင်1000ဆိုက်လို့တစ်တော်ပြန်မဖြစ်ဘူးဘာလို့လဲဆိုတော့တစ်တော်ဆိုတာအောက်ကခြုံနေရောနွယ်တွေရောအောက်ကတီကောင်တွေရောခြားတွေရောခရုတွေရောပဒုံးတွေရောပြားတွေရောလက်ပြားတွေရောခြုံနယ်ပိတ်ပေါင်းတွေရောအပေါ်ကမြောက်တရောဘာရောအကုန်ပေါက်မှတက်တော့အဲ့ဒါကိုကျွန်တော်တို့ဂေဟစနစ်လို့ခေါ်တာအပြန်လာမှီတွဲလာကျွန်တော်တို့ကသစ်ပင်လေးနဲ့ခုတ်ရောင်းလိုက်ပြီးကျန်တဲ့ဂေဟကြီးကျွန်တော်တို့ရဲ့မှီတွဲနေတဲ့လောကကြီးတစ်ခုလုံးဖျက်ဆီးပစ်လိုက်ပြီးပြန်တည်ဆောက်လို့မရဘူးတဘာဝဟာဘယ်တော့မှပြန်လို့ပြလို့မရဘူးတဘာဝပြီးတဲ့အမှုချက်ကိုတန်မိုးထားဖို့လိုတယ်အဲ့ဒါကြောင့်မရှိတစားရှိဝင်းစားဆိုတတိနဲ့ရှိရတယ်ကျွန်တော်ကလာခတာတယောက်ဆိုပါတော့ကျွန်တော်မှပတ်စံသိမ့်မရှိဘူးကျွန်တော်သားသမီးလေးတွေ
จนมาเองจะลงไปเนี่ยจนเราตาตุ้มีดีอยู่ในนี้ยาวหลายก็เลยดีจังท้าวอยู่ยาวจนเราพี่เอาไหมตาตุ้มีดูพี่ตาตุ้มีดูพี่เนี่ยเต็มไปเช่นเนี่ยเองเลี้ยวจะช้างช้างไหมแต่ช้างง่ายไหมเนาะตาตุ้มีดูพอกี่ปีที่ง่ายละกันลงมาเลยตาตุ้มีดูพี่เนี่ยเต็มไปเช่นเนาะไอ้เราตาตุ้มีดูจนเราเองจะช้างช้างเราไปช้าชิบะเราขมันเราก็เรียนจบหรอกที่จะมาเส้นเอาหรอกไอ้เด็กชั้นชั้นเนี่ยจะรู้คุณในงานเนี่ยติดดูละแต่ชั้นชั้นอะไรเนี่ยในงานนี้เองทีงานนี้ว่าพี่ช้าเลยไหมจะนอนนิบุหรอกแกตายเนี่ยที่ที่ว่าก็ขายมาชิ้นเดียวพี่สิ่งกงช่วยทุกพยากรณ์เลยนับชิ้นเงาช่วยพยากรณ์เลยชิ้นเงาช่วยตาเราต้องมีตาเนี่ยก็เดี๋ยวจะกินที่มาไอ้เนี่ยรอดูว่าจะช้าไม่เนี่ยรอมาไอ้รอตาเราเนี่ยจะกินไอตมีอะที่เว้นนี่ตมีทำไมเลยล่ะเวชาเลยเราคุณแม่มีบุหรี่มาทำไมสังขารีมาเป็นเหล่าดอกตมีอะไรที่รู้ด้วยทำไมเลยที่นักแก่ท่าสังขารีเจเจมาเจอเนาะกองยิ่งเข้ามาตุ้งยังอาถาเลยไอ้ยังรู้กูเองรู้แล้วมาเจเจมาเจอเนี่ยตัวรู้เยอะตัวเองอาถาอะไรรู้งานไหนพี่ยังเนี่ยเป็นสันดีเนี่ยตาดมีดูปัญญาเต็มจ้องท่าไหมท่าลาลุชิตอนมีเรื่องปัญญาแต่ละเดียวอารมณ์กันสอดว่าปัญญาเตียนซาตาจะเก็บพิลาบิสุยสอดว่ากูเอ็นเตียนซาตาจะฉันฉันเดียวง่ายเลยเดียวปัญญาเตียนซาตาเนี่ยเปลี่ยนพิเลยเดียวมาตอนมีเรื่องปัญญาแต่ละอารมณ์กันกล่าวแล้วจ้ะผู้บังคับกล่าวยังไงเจ้าหนูกูตอนมีเรื่องสิ่งที่ตัวเราอีเจ้าหนูมังการจะบ่าวเสียอีรู้กูสาจูเลยพี่บ่าวพี่มาโรปีโดมาอะไรเองเถอะก้าวเนี่ยเองต้องสร้างในนิมิตาดูดีอย่าอยู่กันไอ้ยังน้องพี่น้องเองเลยไอ้ตาดมีเดียพี่ยาจะลาบีพ่อยาลาบีพี่ยาเตียนซาลาพี่ลาบีอ่ะลูกดีลูกดีดอกมาอะไรเป็นสันเนี่ยจันทร์รู้ใจต้องกูก้าวเนี่ยใจเดียวน้องพี่ยาชอบีเฮ้ยนี่จ้าเราควรลุลุลเล่นแล้วก้าวเลยเส้นนี้เราเห็นดีอะล่ะอ่ะคู่เราจะช่วยกันจ้าเราอบีเจ้ากูว่ากูไปเปลี่ยนไปเลยเองงานเนี่ยจะฉันฉันเลยไอ้ยง่ายอ่ะง่ายเปียต้องรีแล้วจ้ะเนาะตะมีอยู่ตานะมีอภิอภิตาโลตะมีโจ้งท้าไปมั้ยสุบิไอ้งานนี้ติชั้นชั้นนี่ง่าไล่เถอะดิอะกูนี่แหละจ้องอ่ะแหละพ่นน่ะตะละสิดิอภิไม่ท้าได้หูล่ะฮิอภิไอ้ประสันไม่เยเงยอยู่ไล่ดิตั๋วดิประสันโอใต้ปีเตียนซาตาวตะชั้นชั้นมียาวเองไอ้ปะสันบลูต้องเนี่ยสว่าเยจีดิกะไม่ยังไงอยู่ไล่จ๋าเราไม่ผิดสินนะเบมายินนี่ม่วงหน่ไล่เลยสว่าผิดผู้รู้เด้ตี้ผู้รู้เด้ปัญญายีมายินนี่ม่วงหน่ผู้รู้เด้ปัญญาเตียนซาตาใต้ปีเยเตียนซาตาวยาวเองปัญญาเตียนซาตาวผิดอ่ะเด้ปัญญาเตียนซาตาไม่ผิดเว้ยไม่ยังไงเตียนซาตาเราตั้วผิดนี่ก็ผิดผู้ไอ้တော့ကျွန်တော်တို့อ่ะตะกี้ติดท้าวอยู่เลยเนาะติอยู่เลยห่มล่ะไอ้หนูไม่รู้ป่ะเนี่ยฉันတော့ตะเงินจีนเสี่ยวเหวินပြောได้สึกอ่ะหม่ำมีเลย1988อยีขึ้นกาละကျွန်တော်รู้เลยต้มมาดีล่ะว่ะบ้ามาไม่รู้อ่ะป่าวเนาะยูยูทะทะပြောอ่ะป่ะแล้วจะตะชู่ท่องไล่ไปมาสุโลอะล่ะရရွာမှာအေးချမ်းဖြစ်ဖို့လို့တော့တငယ်ချင်းဆရာဝန်နဲ့တမယုံကြီးမှာရရကြေးရွာတမယုံကြီးမှာစုပြီးတော့ရရွာသူရွာသားတွေကိုပြောရတယ်ဘယ်လိုတွေလုပ်တင်လဲဘယ်လိုတွေအေးချမ်းနေတင်လဲဒီမူကြီးဆရာဘယ်လို88တော့ပြောတာနိုင်ယူဘယ်လောက်ကြာသွားတော့ဒီလားဟိုရွာသူရွာသားတွေကဝါကုန်တယ်တယောက်ကထပြောတယ်နိုင်ယူဘယ်လောက်ကြာဆရာတို့ပါလေပြောတာကြားတယ်ဘာတွေလျှောက်ပြောမှလည်းမကြည့်ဘူးလေကျွန်တော်တို့လေတရုတ်ကို6လုံးယူတလက်ရှိတာပြီးလိုက်တယ်ပြီးရောဟာလန့်သွားသေးလားကို့မှာလောက်စလုံးတော်ရှိရမှာမဟုတ်ဘူး6လုံးယူတလက်ရှိတာပြီးလိုက်တယ်ဆရာတို့စကားပြောတာကြားတယ်တဲ့ကျွန်တော်တို့ကတုံးတိုက်တိုက်ကြားတိုက်တိုက်သမားတယ်ဆရာရဲ့ကျွန်တော်တို့6လုံးယူတလက်ရှိတာပြီးလိုက်တယ်သူပြောတဲ့စကားကျွန်တော်တို့ကတုံးတိုက်တိုက်ကြားတိုက်တိုက်သမားတယ်ชาวลงอยู่ตะเล็ดสิตาปี้ออกฮะจนมั่นมีอ่ะดิไอ้นามเลยมั่นมีบาเลยอันนี้จนตังเงินเสียวอ่ะไอ้จนเนี่ยบาပြောไม่ดีจองว่ะแล้วตังเงินเสียวอ่ะถ่าตัวเลยไอ้
ท่าเดียวเลยกูอีจูเลยกูจูเลยคำนี้เนี่ยต้องใจใจจากใจใจสุดสิจ้าใจใจตาเลยทำไมไม่หาเลยทำไมเดี๋ยวกูชาวลุงมีเดลสิจ้าไปต้องใจใจจากใจใจทำมาแบบสองต้องเนี่ยดิ้งเนี่ยไปเลยจากเนี่ยดิ้งเนี่ยไปเลยอย่าบ้าเลยทำไมไม่โลกมาต้องเนี่ยจ้าน้ำยูเวชีนก็เอาหน้าพ่อไปอ่ะทำไมโลกอีมาต้องเนี่ยจ้าน้ำยูเวชีอ่ะมาคุ้มเด็ดแต่โชคกิจสาสักอู่เรียนไม่เอาเงินลูกเอ๋ยไอ้เจ้าหน้าที่ตัวใหญ่ดีละสักอู่เรียนไม่เอาเงินชาวลุงยูเนี่ยเป็นลูกเบี้ยมาเลยละทำยังไงลูกเอ๋ยสินานอพระรูปขาดเลยต้องได้แต่จากกันไม่ลงเนี่ยอันนี้ดูอีบ่าพระรูปยองยามาเลยเนาะไอ้ฉันเอาคู่จอดตั้งนายจอมนะฉันเอาไอ้ดอกฉันเอาว่าอะคู่ลุงเอริวอธิการเป็นมาอะคู่ว่า transition generation มาเนาะคิดยองยูสิบไปขมยารูหาไอจีสูเรดดีแต่ดีนี่เป็นยัง information technology สูเรคิดกูยาวลาบาลีขมยารูอะคูโฮยินวะแต่ดีนี่เป็นยังมัชิกินวะจันโอรูปดูว่าอันไหนจริงจริงจันโอรูว่ามโหดาเป็นลาวลาวลูจันโอรูต้องไม่ตีบ่าวแต่ดีนี่เป็นยังเข้มปดูมโหดาลูลูมาติมยาโรก็เอ่ยฟื้นลุ่มยาเร่ข้ามาอากูเจนอรุคิดพยองจินส์ว่าเจนอรุลัวบาร์เลยอากูนับพยองนับจังมาพยองเนาะเจนอรุพยองเลจินส์ว่าเจนอยูจีบาร์เลยยูจีส์ว่าตูรุพยองเลลุ่มเลยพระเจ้ากระดิส์ว่าเลยคิดกูว่านับจังพยองลุ่มยาเนาะไอเรายูจีบาร์นับพยองเจนอรุว่าพยองเลจินส์ว่าเลยใช่ไหมเจนอรุว่าตัวเราเมียเมียกันเฮ้ยเจ้าเงินเนาะเจ้าเงินการู้ผ่านลูกบีมาเลยลูกมีเรื่องลูกบีบ้างเลยโมเลเมียงมาเจ้าหน้าที่รู้จักไปยาดีเจ้าหน้ารู้เมียมาอาลูกงารู้เจ้าเงินการู้ผ่านลูกบีมาเลยสุราเราดูดีอะมาดูบ้างเจ้าเมื่อสุยงารู้ว่าผ่านลูกมาเลยสุราเจ้าหน้าดูดีจังมาเลยเจ้าหน้ารู้จะอยากเชียร์ไม่เจ้าเมียเนี่ยเจ้าหนุ่มยาบ่าวเจ้าหน้ารู้ว่าไอ้ยังได้ตุรุอาถาเทกันลูเทเลได้พอลีอีพอลีชาวเตลีติมติบุลีฮาวลาอีตนาบาเรนโอไอลูมยาบูจนเราโกโกโกมติเวเนโกทิชเนพาวยามาลาโกโกโกติบุลีติบุลีฮาวลามาลูจาบาเรนโอติยองจูซาบาติยองเชนติยาบาติยองเชนจังเลยบาตุ้มยากะไปดูกะไปดูไปปุ๊บอย่าไปดูไปดูวะลูกเบี้ยกามะงารูยองจามีไอ้ยองนอมางารูเล่ไล่ชีชีนี่ยาเบี้ยยองจาระบ่ลูกบาดีจนเราทุกไอ้ลูกเบี้ยยิ่งอ่ะเบี้ยเล่กาลาดีไอ้ยี่จีลูกบาลูนามยานนั่นแหละด่ากาลาก็เลี้ยตุ้มเอ็มยาบุยกาตาโนสวานิบยาเลี้ยไปทั่วไปมัดได้ยังเด็กกาลาลูกแม่เลี้ยงลูกโยวาเวนบีลูกเกลี้ยบ่าวสานีลูกยายพี่เด็กกาละคนโยตูเต็มบุตรติดยี่จีบาลีอะไรกาละมากมาวกมาพี่ตัวเลยลูกแม่ฮารีลูกแม่ฮารีเบิดออกมามาตูเต็มเลี้ยบเท่ากันซะลูกสุกาละนี่เลี้ยบเท่ามัดใจเด็กกาละอับยองเลยกาละลูกแม่บ่าวนี่เบียวลูกจีบว่าอับยองเลยลูกโยวาอับโยวาเวนเอกาละไอ้หลูกาละเมียยีพุ่นเนกาละยูยีพุ่นอยู่เลยกาละมางุ่งนัวเลยหลูงุ่งนัวเลยหลูมิวหลูเรดีเปิดออกมาตัดแต่ลงงุ่งนัวเลยอากูเบี้ยงกาละดียี่จีหลูบ้าอันนั้นจันโอดีดีฮอบยาวเวอน่าสงไลด้าวจันโออากูเบี้ยงกาละมาอาลงดีขมยาลูกเกลีดีดีหลูพุ่นนัวเลยยี่มาอายุอาลงดีพุ่นท้าวเลยกูลูอาลงดีเปียงเลยบุลูบาเลย
ตูเมียเปียงวิก็มาหุล่ะเอก้านาเวตนาบาเนเนาะไม่เปียงมาเนกู้กูกูตนากู้กูฉิบอ้าลงว่าตะไจเนเปียงมาอ้าลงเนาะมาตูเมียก็เองาโรว่าละจုံตูโลเท่ไล่ตาเวเม้เท่ล่ะตูเมียเท่พี่โลนั่นก็เลยวินดาบาเนตาดุตอไม่ลุบบาเนอ้าลงดิเปียงมาบาลายตาตนายหลูမျိုးยิสိတ်แตตะหยอกชิงเปียงนี่ดิကျွန်တော်တို့ခန္ဓာကိုယ်ဆယ်တိုင်းပြောင်းခြင်းအသွေးသားတိုင်းပြောင်းခြင်းအယိုးတိုင်းပြောင်းခြင်းကြောင့်ဖွင့်ရိုးလာတဲ့ကလေးငယ်လိုလူပြိုဘောအပြိုဘောဝင်သွားတဲ့လူလိုအုံနောက်ကောသွေးသားရောခန္ဓာကိုယ်တပြိုင်တည်းဖွင့်ပြုဖို့လိုပါတယ်ဒီသည့်အယိုးမိသည့်အသားမိသည့်ဆရာမတာဝန်ဖွင့်နေလို့မရပါဘူးအေးကြီးကဝင်သွားငါနောက်ကလိုက်မယ်ဆိုတော့မလုပ်လို့မရဘူးအဲ့ဒါကြောင့်အပြောင်းလဲမှာလူတိုင်းဒီအရေးကြီးပါတယ်ကျွန်တော်ဏီကုံနဲ့ချုပ်ပါမယ်ဘာလို့လဲဆိုတော့ကျွန်တော်ပြောကြတယ်အများကြီးပါမပြောတော့ပါဘူးဘာလို့လဲဆိုတော့သူ limit ရှိပါတယ်နောက်တစ်ခုကကျွန်တော်အခုလူများကိုပြောပြရစီကျွန်တော်အခုပြောမယ့်စကားဒီအရေးကြီးပါတယ်အရေးကြီးရဲ့ဆိုတော့ကျွန်တော်အရေးကြီးတာမဟုတ်စကားအရေးကြီးတာဒါဒီကျွန်တော်တို့ပကြီးဒီဇိုင်းဖွဲ့စည်းမှုမှာအမှန်တန်သုံးတဲ့စကားမျိုးကျွန်တော်ပြောပါမယ်ကျွန်တော်တို့အခုအားလုံးစီယုံကြပါဘုံဘုံလည်းပြောတယ်ဟိုဟာအားလုံးစီယုံကြပါလုံးကြပါဆိုတဲ့ခါမှာကျွန်တော်တို့ဒီလူအချို့ကပဲလုံးလုံးနေတယ်အဲ့ဒါကြားပြီလူချို့ကပဲနာရေးလူချို့ကပဲတွေးလူလူချို့ကပဲဒီတာရေးနာရေးလုံးမဟုတ်ဘူးကျွန်တော်အားလုံးပါပါအားလုံးပါလို့အဲ့လိုစီယုံတဲ့ခါမှာချို့လူပါကြပါဟောကောဘယ်တော့ဘာလုပ်ကြရကောင်မကြိုက်ဘူးကျွန်တော်တို့မြန်မာတွေမညီညွတ်ပါဘူးကျွန်တော်အဲ့ဟာတော့တောင်းပန်မရသေးဘူး။ညီညွတ်ကြပါ။ကျွန်တော်ဖုံးဖုံးလေးပြောပါလေလက်အတူအချင်းမညီတလို့အနေအမြင်လည်းမတူပါဘူး။အညံ့ညံ့တဲ့လူပဲရှိပါလေ။တော်တဲ့လူပဲရှိပါလေ။ဟိုတော့ဖောက်ပြန်တဲ့လူပဲရှိပါလေ။အခုမှပေါင်းတဲ့လူရှိပါလေ။ကျွန်တော်တို့အားလုံးပေါင်းဖို့လိုပါလေ။အဲ့ဒီမှာကျွန်တော်ပြောမယ့်စကားကိုပြန်ပြောပါမယ်။ကောင်းတာတွေပေါင်းခြင်းတဲ့ကောင်းစီမှုကောင်းခြင်းပို့ကောင်းတယ်။ကြံပြောပါမယ်။ရှင်းလဲရှင်းမှာ။ကောင်းတာတွေကောင်းခြင်းထက်ကောင်းစီမှုကောင်းခြင်းပို့ကောင်းတယ်။ကျွန်တော်ဥပမာပေးပါမယ်။ကျွန်တော်ဒီဟာရဲ့ကောင်းတာတွေကိုကောင်းတဲ့ဟာတွေပဲရွေးပြီးပေါင်းစီခြင်းထက်ကောင်းတာရောမကောင်းတာရောကောင်းစီမှုကောင်းခြင်းပို့ကောင်းတယ်။အဲ့ဒါကိုပြောတာပါ။ကျွန်တော်နမူနာပေးပါမယ်။ဟိုးလုံခဲ့တဲ့10နှစ်15နှစ်လောက်ကကျွန်တော်အိမ်မှာမုံငါချက်ပါတယ်ဒါကျွန်တော်ဥပမာပဲကိုလေးပါကျွန်တော်မုံငါကျွန်တော်မိန်းမမုံငါချက်တော့အဲ့ဒီမနဲ့ကျွန်တော်စားရတာတိတ်ကောင်းတာပဲတိတ်ကောင်းတော့စားလို့စားရင်းနဲ့ကျွန်တော်အမေအသက်80ကျော်အတူနေပါတယ်ကျွန်တော်အဲ့တော့အတူနေတယ်ကျွန်တော်အမေကိုပြောတယ်အမေလို့မုံငါလေးကောင်းလိုက်တာနော်လို့ကျွန်တော်မိန်းမချက်ထားတာလို့တော့ရောက်ခါမှနဲ့ချွေးမဆိုတော့ကပ္ပရံဦးတဲ့မနေ့တော့မတည့်ဘူးပေါ့တိတ်ပြီးတော့ဟွာပေါ့ဗျာအကောင့်တိတ်နေပြောလို့မရှိဘူးဟိုရိုးသားပါလေနှစ်ယောက်လုံးဟိုချစ်ကြပါလေအခုကအဲ့အမေကပြောတဲ့စကားမှတ်မိတယ်အမလေးတဲ့ကောင်းမှာပေါ့တဲ့ကောင်းတာတွေရွေးပြီးစုချက်ထားတာဟုတ်တဲ့ငန်းပြရဲ့လည်းအကောင်းစားငားလည်းအကောင်းစားစီရလည်းအကောင်းစားကြက်သွင်ပြူကြလည်းအကောင်းစားငပြုတ်လည်းအကောင်းစားပဲမုံလည်းအကောင်းစားအဲ့ဒါတွေအကောင်းနေရွှေ့ချထားတာကောင်းမှာပေါ့ကျွန်တော်ပြောတယ်အဲ့ဒီခါမှာကျွန်တော်စဉ်းစားမိတယ်ကျွန်တော်လို့မချက်တတ်တဲ့ကောင်ကချိန်အဲ့မုံကဘလို့ဖြစ်မလဲသိလားကျွန်တော်ကစီဆိုတာအငွေ့ပြန်လို့ပြန်မှန်းမသိကြက်လို့ကြက်မှန်းမသိစီမကြက်ခင်ကြက်သွန်နေထဲလို့ထဲဒါမှမဟုတ်စီတဲ့နန်းနန်းမင်းကြီးရင်စကြော်လို့ကြော်နော်နော်အဲ့ဒီမှာပြီးတော့တခါကျွန်းလို့ကျွန်းပြီးတော့မှကျွန်တော်ပဲမုံနေရေမပော့ခင်ထဲလို့ထဲမပော့ကလေးခင်ပဲမုံနေထဲဘဲလို့တော့ပဲမုံနေလည်းပြစ်ခဲကြီးတွေအလုံးလိုက်ကြီးတွေဖြစ်မမွေလည်းမမွေတာဘဲချင်းဘလို့အချိုးအစားပေါက်ဆက်ခြင်းမကောင်းတဲ့အခါမှာကျွန်တော်မုံငါကိုခင်ဗျားတို့လာစားကြပါအံပတ်ကြီးစားရတယ်တူပါလိမ့်မယ်တစ်ခါငါအကောင်းနေကြီးပဲငန်းပြိုင်လည်းအကောင်းပဲမုံလည်းအကောင်းငားလည်းအကောင်းကျွန်တော်ငားလည်းအယိုးကောင်းကောင်းမထွင်တတ်ထဲတာလေထဲချိန်တာမထဲမထဲချိန်တာထဲကြာတဲ့နာမကြာမကြာတဲ့နာကြာ
不老的中了就，可假如这种那种啥样的个电脑个安装没？不能说高那里包设钱么高人，高那里阿公不老给帮他的高那么骗来。他们没，这就很吃得的路面，俺嘞都用用用，系列嘞八六八六幺，和很久木嘞么都没嘞，这家里的上老们，你别梦里呢，三梦里呢呢呢，我表屋里嘞，系列看见见哩。几大里呢？这种屋里嘞，再到高那么，阿伯里里边里边的，再啥讲呢？这那收入钱哪个点着话没？高那里包钱的，包三亩高钱不稀奇吧嘞？哎，那讲这那都这苦苦单边苦表嘞钱嘛，只要钱嘞表嘛，表嘞包啥家吧？包啥的干嘛？阿多阿些阿不票阿没阿不些，没有稀吧嘞？困了吧？你看嘛，包山木高木一起吧嘞。喏，俺那讲，这那话，阿古表来买路的哦。那说，当文人听的，那人那不得的，谁听听了？对呀，咋的？不得嘛？这那都吧，对呀，咋的？别伢对呀，咋的？不都批评嘛嘞？没办的，古巴咋不批吧？给伢谁提个他话，讲好包。古巴大哥下雨去嘛？喏，哎呦，这那路哈，都苗乌阿弟表里来晒，这那路过过来，稍稍表了，队伍里哦好拉手的，这那一般比多点的家长路没批把子呢，喏，这那路阿娘里也奥马路里阿没批把子呢，这那路白天阿嘛新人说对吧？哎呦，这那话阿古古古古改天之前呢，谁得呀？英语路里能提供出别的 ，save us S A V save U S us， 这能读不给的吗？别人来说 F R O N from， 别人来说 O U R S E L V E S our self， 这能读古人也听的，这能读古古古变给的吗？不读阿妈看面都不念念不报。这那路过来也面皮木，这那路过来也安内木，这那路棉麻路牛的安内路都棉啊，这样啥大的味道了？这那路棉麻路牛的安内路都棉啊，蘑菇阿古烂钢炮味道了。都这那路棉麻的棉路倒油，这那路倒我龙来养来了，倒龙来养来棉油，这那路面皮木八路也要为你提八卦了。你妈妈把你，别他妈妈把我做表演的工作嘛了。